ရင်မျိုးသားအစည်းအုံး KNU တက်မဟာသုံးညောင်လေးမိခင်အတွင်းကစစ်ဘေးရှောင်တွေကိုအတွက်ဒီတိုင်းစားတော့ရေးပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့ညောင်လေးမိခင်ဒေသခံတွေနဲ့ကင်လူမှုရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်စစ်ဘေးရှောင်တွေဟာညောင်လေးမိခင်ကြောက်ကြီးမြို့နယ်နဲ့မုံမြို့နယ်အတွင်းကဒေသခံတွေဖြစ်ပြီး KNU နဲ့စစ်ကောင်စီတို့ကြားကတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ကျေးရွာပေါင်း30ကဒေသခံတွေဖြစ်တယ်လို့ပြောပါတယ်ညောင်လေးမိခင်ကင်လူမှုရေးအဖွဲ့တာဝန်ရှိသူတူကခုလိုပြောပါတယ်ဒါလေလိုအပ်လဲဆိုတော့ခုနဟိုအစနာရိတ်ခါရေဆေးဝါးရေကျွန်တော်ဟိုဟောကျွန်တော်တို့တိရတလောက်ဆိုပို့ပြီးတော့တိကကြရအဲ့ဒီစာနာရိတ်ကတို့ဆေးဝါးတို့အမိုးအကเนาะနေဖို့နေထိုင်ရတဲ့အမိုးကဘာဖြစ်လဲဆိုတော့ဖြစ်ဆောင်တဲ့နေထားကပို့ပြီးတော့တိုးလာဖို့ပဲရှိတယ်ဒီနေထားဒီပုံစံအရသွားမယ်ဆိုရင်အဲပို့ပြီးတော့နေ့စဉ်နဲ့ညတိုးလာတာပေါ့စစ်ဘေးရှောင်တွေအတွက်နေထိုင်စားသောက်ရေးအပြင်ကျမရေးဆိုင်ရာဆောင်ရှောက်မှုတွေလည်းများစွာလိုအပ်နေတယ်လို့ဆိုပါရယ်စစ်ဘေးရှောင်တွေရဲ့နေထိုင်စားသောက်မှုအခြေအနေနဲ့ပတ်သက်ပြီးလဲညောင်လေးမိခင်ကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူကအခုလိုပြောပါရယ်အဲတော့ဒီကကြတော့တချို့ကတော့တော့နည်းနည်းဟိုဟာတက်ခွဲပြတဲ့နေရာနဲ့လမ်းဝင်းတဲ့ခြေရွာတွေဆိုတော့သူတို့ကတော့ဟိုဟာပေါ့ပြပြီးတော့ဟိုဟာကိုဆန်တို့ဘာတို့ပြပြီးတော့ခိုးခိုးပြီးတော့ပြပြီးတော့လဲရတဲ့နေသားမှာတော့ရှိတယ်ဒါပေမဲ့တက်ခွဲဖြစ်တဲ့နေရာနဲ့ဒါနိကတကြရတယ်လုံးလုံးတော့မပြရင်ပေါ့အကောင်လုံးတရားတရားအကောင်လုံးသူတို့ဘာမှတဲယူတဲ့အချိန်မရှိဘူးလေတချို့တိုက်ပွဲနဲ့နိကတဲ့ကြေးရွာတွေကဟုတ်ကဲ့ဟိုကတခြားတော့လူကြီးတွေတခြားတော့လာပြီးတော့လူကူတဲ့ဟိုအဖွဲ့ကြီးဖြစ်စေလူလူတယောက်ရဲ့အခုပေါ့လူနဲ့ဖြစ်စေအဲသွားပြီးတော့အဲပတ်ပုံးပြီးတော့စာနာကြောက်ပဲအဲ့လိုပဲတော်နေရတဲ့နေထားမှရှိတယ်။စစ်ဘေးရှောင်တွေထဲမှာကလေးငယ်တွေ၊တက်ကြီးရွယ်အိုတွေ၊ငွေကင်းစကလေးငယ်တွေနဲ့ကိုဝန်ဆောင်မိခင်တွေပါဝင်တယ်လို့သိရပါဗျ။လက်ရှိမှာစစ်ဘေးရှောင်တွေဟာစစ်ဘေးလို့ရတောတောင်တွေထဲမှာနေထိုင်နေကြရပြီးမူရိကန်လာဖြစ်တဲ့အတွက်နေရာထိုင်ခင်းမလုံခြုံမှုတွေနဲ့နာမကျန်းဖြစ်မှုတွေလည်းကြုံတွေ့နေရတယ်လို့ညောင်လေးမိခင်အတွင်းကစစ်ဘေးရှောင်တွေကိုကူညီပေးနေသူကပြောပါဗျ။ဒီချိန်မှာလည်းကလေးတွေလည်းဒါကြားကြတယ်တက်ကြီးရွယ်အိုတွေပါတယ်ဟိုဟာကလေးမိကလေးတွေမွေးကြတယ်အဲ့လိုပြီးတော့ကိုယ်ဝန်တွေမတန်ဆွမ်းတွေဆိုတော့အမှသူတို့နေထိုင်တဲ့အခုလက်ရှိမိုးသွေးကာလလည်းချင်းတွေအားကိုက်တယ်ပြီးတော့နေရာထိုင်တာလည်းဟိုပါတော့ဟိုကတဲလေးထိုးပြီးတော့မိုးတလပအကတလပလေးနဲ့မိုးကြီးလေးကြီးလာတဲ့အခါမှာလည်းတော်တော်လေးတော့ခက်ခဲရှိပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက် KNU လက်အောက်ခံတပ်မတိုင်းနှီးပါးမှာစစ်ကောင်စီတပ်နဲ့ KNU မျိုးသားစီယုံ KNU တို့ကြားတိုက်ပွဲတွေဖြစ်ပွားလာခဲ့ပါတယ်ဒီတိုက်ပွဲတွေကြောင့်ဒေသခံတွေစစ်ဘေးလွတ်ရာတောတောင်တွေထဲစစ်ဘေးရှောင်နေကြရပြီးလက်ရှိမှာနေထိုင်စားသောက်ရေးကျန်းမာရေးစောင့်ရှောက်မှုတွေတမကအဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုအကူအညီပေးနေသူတွေကပြောပါတယ်